မင်္ဂလာပါကွန်တော်မင်္ဂလာပါမနက်ဖြန်ဆိုရင်ဒီနေ့ပြီတော့မှာ21ရာစုပင်လုံညီလာခံညီကျင်းပါတော့မှာပေါ့လေဆိုတော့အဲ့ဒီပင်လုံညီလာခံကိုထူးထူးခြားခြားမြောက်ပိုင်းအဖွဲ့တွေခုနှစ်ဖွဲ့တက်ဖို့ရောက်ရှိလာတယ်ဆိုတော့ဒီ21ရာစုပင်လုံဒုတိယအစည်းအဝေးကနေပြီးတော့ဘာတွေမျှော်လင့်လို့ရမယ်လို့ထင်လဲကွန်ဆိုအနေနဲ့ဘယ်လိုသုံးသပ်လဲသိမျှော်လင့်ထားတာကောင်းတာပေါ့ဗျာဒါပေမဲ့မြောက်ပိုင်းအဖွဲ့ကနောက်ဆုံး last minute ကျတော့ပါနောက်ဆုံးအချိန်ကျမှတက်ခွင့်ရတယ်ပေါ့နော်အဲဆိုတော့ကောင်းတဲ့သတင်းတစ်ခုပဲလို့ကျွန်တော်ထင်တယ်ဒီချိန်ထဲမှာပဲကျွန်တော်နောက်ဆုံးသိတာ UNFC ကနေပြီးတော့သူတက်လာမှာမဟုတ်ဘူးသူသဖြင့်လက်မှတ်ထိုးမယ်လို့ရင်းနှီးသတင်းထွက်နေတဲ့ KMPB တို့မွန်တို့ပေါ့နော်မွန်အဖွဲ့တွေသူတို့တွေကတော့မလာတော့ဘူးပေါ့မလာတဲ့အကြောင်းအရာလည်းသူတို့ဒီဖိတ်တဲ့ဖိတ်ချားတဲ့ status ပုံမှာမူတည်ပြီးတော့ပါဝင်ဆွေးနွေးခင်မရတဲ့အတွက်ကြောင့်မလာဘူးပေါ့လေဆိုတော့ဟိုကျွန်တော်တို့သူများတွေကမျောလင့်နေကြမယ်ဒီမြောက်ပိုင်းဖွဲ့တွေလာလို့တောင်ပိုင်းဖွဲ့တွေလာလို့စိုင်းထိုးကြမှာလား NC ထိုးကြမှာလားဆိုတော့အမြင်တွေလည်းရှင်းရှင်းပါအဲ့လိုအဲ့လိုမျိုးတွေအကောင်းမြင်တဲ့လူတွေလည်းရှင်းရှင်းပါဒါပေမဲ့အကောင်းမြင်တဲ့ဟာတော့ထားရမယ်ဒါပေမဲ့ NC ထိုးတာကိုလည်း trap တစ်ခုလို့ trap ဆိုတာထောင်ကျောက်ပေါ့လို့တိုင်းသာအများစုကအဲ့လိုမြင်ထားကြတယ်နော်ဆိုတော့ကျွန်တော်ထင်တယ် NC ထိုးတဲ့အဆင့်ထိတော့သွားမှာမဟုတ်ဘူးဒါပေမဲ့မြောက်ပိုင်းဖွဲ့တွေလာတဲ့အတွက်ကြောင့်အနည်းဆုံးဒီမှာ informal or formal ဖြစ်တဲ့ dialogue တစ်ခုတော့ရှိသွားမှာပေါ့လေအဲ့ဒါကတော့ဒီ21ရာစုပင်လုံရဲ့သူကတရားအများကြီးချင်းပါနေမှာပဲလေရဲ့ဒီဒုတိယချင်းညီလာခံအပေါင်းလက္ခဏာပေါ့ဒါပေမဲ့ပြောဖို့အများကြီးဆုံးသွားတယ်နောက်လာမယ့်နေ့တွေမှာဘာတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်စောင့်ကြည့်အောင်ဖြစ်ပါတယ်ဒီညမှာတခုပြောချင်တာဒီအခုပါလာတဲ့ခုနှစ်ဖွဲ့ထဲမှာဟုတ်ကဲ့ဒီ TNL ရဲ့ AA ရဲ့ကိုကန့်ဒီသုံးဖွဲ့ကိုတက်မတော်ကမတွေ့ဘူးဆိုပြီးတော့ကိုဟိုအရင်တော့ပြောင်းပြောခဲ့တာရှိတယ်ဟုတ်ကဲ့ဆိုတော့အဲ့သုံးဘွဲ့လည်းပါလာခဲ့တယ်။နောက်ဒီမြောက်ပိုင်းအဖွဲ့တစ်ဆုနေတဲ့အကြက်တဲတွေကိုဒီမိနစ်ပိုင်းအတွင်းမှာဒီဘက်ကိုရောက်နောက်ဆုံးမိနစ်ချိန်အတွင်းမှာရောက်လာတယ်ဆိုပေမဲ့ဒီဟာကိုတကယ်တကယ်ဟိုဖြည့်ရှင်းပေးသွားတာတရုတ်ကိုကျွန်တော်တွေ့ရတယ်။တရုတ်ရဲ့အခန်းကဏ္ဍကြီးတယ်ဆိုတော့ဒီမှာရှင်းရှင်းလင်းလင်းပေါ်လာတာတွေ့ရတယ်။ဆိုတော့ဒီပေါ်မှာလည်းသုံးသပ်ပါအောင်ကောင်းသော။အဲ့ဒီမျိုးကမှမူတည်ပြောမယ်ဆိုရင်တော့တရုတ်ရဲ့ခန်းကဏ္ဍကဒီ peace process ကိုမြန်မာပြည်ပေါ်မှာပို့ပြီးတော့ကြီးကျယ်လာတာတွေ့ရတယ်ပေါ့နော်အခုဒီမြောက်ပိုင်းကအဖွဲ့တွေအကုန်လုံးကိုနောက်ဆုံးပိတ်အချိန်အထိဒီလင်းရင်နဲ့စီစဉ်ပြီးခေါ်လာတဲ့ဟာကိုအားလုံးဘေးနားနေပြီးတော့နီဂိုရှိတ်လုပ်ပြီးတာဆက်ဆက်ညှိနှိုင်းပြီးခဲ့တာဒါတရုတ်ရဲ့ special envoy လို့ခေါ်တဲ့ဆွန်ကွန်ရှိုင်ကိုရန်ဖြစ်တယ်ပေါ့နော်ဒီအာရှအရာအထူးကိုယ်စားလှယ်ပေါ့နော်ဆိုတော့သူကလည်းအရင်တော့ဆိုရင်ဒီမြောက်ပိုင်းအဖွဲ့တွေရောတောင်ပိုင်းအဖွဲ့တွေခေါ်တွေ့ခဲ့တာရှိတယ်ကွန်မန်တခါတွေ့ခဲ့တဲ့ပွဲဆိုရင်မြန်မာပြန်ဖြစ်နေတဲ့ပြည်ပကတွေကိုတရုတ်ကဝင်ပြီးတော့တရားသူကြီးတရားဝင်နဲ့ဘယ်သူမှားတယ်ဘယ်သူမှန်းတယ်ဆိုတော့ပြောမှာမဟုတ်ပါဘူးဒါပေမဲ့မြန်မာပြည်မှာတည်ငြိမ်မှုငြိမ်းချမ်းရရှိဖို့အတွက်ကိုကျွန်တော်တို့ကကူညီပေးမှာဖြစ်ပါတယ်ဆိုပြီးပြောခဲ့တယ်တစ်ချိန်တည်းမှာပဲအခု State Councilor လို့ပြော State Councilor ဖြစ်တဲ့အတိုင်းနိုင်ငံတော်ကြီးတာဝန်ခံပုဂ္ဂိုလ်ဖြစ်တော်ဆန်းစုကြည်ကိုရန်ကတရုတ်သမ္မတနဲ့နှခါသုံးခါတွေ့ခဲ့ပြီးပါပြီနောက်ဆုံးပိတ်ဒီပိုလန်မှာ Conferenceဖိုရမ်မှာဆိုရင်လေဒီမြင်းကြီးကိစ္စမှာကူညီဖို့ကိုပြောခဲ့တာဖြစ်တယ်ပန်းချားခဲ့တာဖြစ်တယ်ဆိုတော့ဟိုတဘောတော့ဟိုဟိုဘက်ကလည်းရင်ငတ်တုံးညီတွေနဲ့ကြာဖြစ်မှာပေါ့လေဘာကြောင့်လဲဆိုအရင်တော့တမနာဦးသိန်းစိန်လက်ထက်မှာဆိုရင်လုပ်ခဲ့တဲ့ peace process မှာဆိုရင်အနောက်နိုင်ငံကလူတွေအများကြီးပါတာတွေ့ရတယ်တရုတ်ကအားတော့မကြိုက်ဘူးဒေါ်အောင်ဆန်းစုကြည်ဒီခက်မှာတော့တရုတ်ကခန့်ခန့်တာပို့ပြီးရှင်းရှင်းလင်းလင်းတွေ့ရတယ်အခုဒီဒုတိယအကြိမ်ပင်လုံညီလာခံမစခင်လေးမှာလေတချို့ဘ ෝජ ုံမှုရမယောင်လိုင်းဒေါ်အောင်ဆန်းစုကြည်တို့နဲ့ဒီတရုတ်တမ်မတ်တွေတရုတ် special envoy ကိုတိုင်ကတေချာတွေ့ပြီးတော့ဟိုဘက်ကအဖွဲ့တွေနဲ့ပြန်ညှိနှိုင်းပြီးတော့ဒီအဖွဲ့တွေအကုန်လုံးအခုနမေကွန်ဖြစ်တဲ့ DNA ရော MNDA ရောဒီ AA ရောအဲ့သုံးကိုလုံးပေါအောင်ဆွဲခွန်နိုင်တဲ့ဟာတရုတ်ရဲ့ဩဇာအာဏာဘလောက်ကြီးတယ်ဆိုတော့ပြနှစ်ဖက်စလုံးပေါ်မှာရှိတယ်ပေါ့နော်ဆိုတော့ဒါကိုလည်းတကယ်တားနေတာဒေါ်အောင်ဆန်းစုကြည်မဟုတ်ဘဲနဲ့တက်ဘက်ကတက်မတော်ဘက်ကဖြစ်တယ်နောက်ဆုံးပိတ်ဘလိုတွေနှစ်ဖက်ညှိနှိုင်းပြီးတော့ဒီသုံးဘွဲကိုပါဖို့ကိုညှိနှိုင်းခဲ့တယ်လဲဆိုတော့စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ဒါကူလည်းမသိသေးဘူးပေါ့လေတက်ဖက်ကလည်းဘလိုသဘောတူခဲ့တယ်လဲပေါ့နော်ဒါပေမဲ့တေချာတာကတော့တရုတ်ကခန့်ကန်တာကအရင်ကြည့်ရဒီ peace process မှာနော်ဘာကြောင့်လဲတရုတ်မှာမြန်မာပြည်ပေါ်မှာသူ့ရဲ့မဟာဗျူဟာရအောင်စီးပွားရေးရအောင်နိုင်ငံရေးရအောင်တရုတ်ကဟာဘရမခွာမှာမဟုတ်ပို့ပြီးတော့ကြည့်လာတာကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒါကဒီ21ရာစုပင်လုံဒုတိယရဲ့ထူးခြားချက်လို့ကျွန်တော်တို့ပြောချင်တယ်
ော်ကျေးဇူးတင်ပါတယ်ကျေးဇူးပါပဲ